က်ပြီးမပဲစိတ်အမြင့်ထန်းနိုင်အတက်အချဖြစ်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အိန္ဒိယနိုင်ငံရဲ့အထူးကောင်ဝယ်ယူနေတဲ့ပို့ကုန်အမဲတစ်ခုဖြစ်တဲ့မပဲစေနှုံဟာလက်ရှိမှာဈေးအမြင့်ထမ်းမှရှိနေပြီးအသက်ချာဖြစ်နေတယ်လို့ပဲစေးကွက်ထဲကသိရပါတယ်။ပြီးခဲ့တဲ့ဂျွန်လဒုတိယပတ်အထိမပဲစေနှုံတွေတရရိတ်တက်လာနေရခါနေတတိယပတ်အတွင်းသတင်းကိုကျပ်တသိန်းတပေါင်းအောက်သို့ကြာစင်းကနေ့စဉ်ဈေးနှုံအကျနဲ့ဆက်လက်ရပ်တည်နေခဲ့တာပါ။ဂျွန်လကုန်ရက်ပိုင်းအတွင်းဈေးအနှဲငယ်ပြန်တက်လာပြီးလက်ရှိဂျွန်လလစန်းမှာတော့7သိန်းတထောင်အောက်ကိုအနှဲငယ်ချဆင်းလာတယ်လို့ဆိုပါတယ်။အီယာဝတီတိုင်းဒေသကြီးအတွင်းဂျွန်လ23ရက်နေ့တွင်သတင်းလင်း7သိန်းတထောင်900ရှိခဲ့ရာခိုင်နှုန်းဒီကနေ့မှာတော့7သိန်း9200အထိရှိနေပါတယ်။အဓိကဝယ်လက်ဖြစ်တဲ့အိန္ဒိယနိုင်ငံမှာအစိုးရကပဲမျိုးစုံတိုးလောင်းမှုကန့်သတ်ချက်တွေကို2024ခုနှစ်စက်တင်ဘာလ30ရက်နေ့အထိသတ်မှတ်ထားရှိလိုက်တာကြောင့်မပဲနဲ့ပဲစင်းငုံတို့ရဲ့အိန္ဒိယပြည်တွင်းဈေးနှုန်းတွေကျဆင်းလာပြီးနောက်မြမမပဲဈေးကွက်မှာလည်းဈေးကျဆင်းလာတာကိုတွေးရှိရတယ်လို့တိုင်းဦးစီးမှုဦးနေဝင်းစိုးကပြောပါတယ်ပဲစေးကြဆင်းလာပြီးတဲ့နောက်မှာတော့ပြည်တွင်းဈေးကွက်အတွင်းအဝယ်လိုက်လာတာပဲလက်ဝယ်ရှိသူတွေကဈေးအကျမှာအယောင်ပမာဏကိုထိမ့်သိမ့်ပြီးရောင်းဝယ်နေတာတို့ကြောင့်မပဲစေးပြန်တက်လာနေပြီးအခုနှုံအတိုင်းဈေးဆက်သက်လာပါကရခိုင်ရရှိခဲ့သောဈေးနှုန်းအခြေအနေကိုပြန်လည်ရောက်ရှိလာနိုင်တယ်လို့ပဲရောင်းဝယ်ရေးကုန်တဲ့လုပ်ငန်းရှင်တွေစီကသိရပါတယ်ရှင်